အားလုံးပဲမင်္ဂလာညချမ်းပါနော်ဒီနေ့ညမေတ္တာမီအားလုံးဟာငွေအဝင်ထက်ဆင်ဖို့လို့ရည်ရည်အလိုရှိကြကုန်တယ်အဲကျွန်တော်တို့ကိုယ်တိုင်လဲငွေဝင်အောင်ပေါ့နော်ငွေဝင်အောင်လုပ်ကြတဲ့နည်းစနစ်များစွာရှိပါတယ်ရည်ရည်များစွာလည်းရှိပါတယ်ငွေလာအောင်ငွေဝင်အောင်ပေါ့နော်ငွေကိုစီကိုရောက်လာအောင်ငွေကိုစီကိုရောက်လာအောင်လို့အစီအစဉ်ရည်ရည်နည်းရှိရအိုင်ဒီယာနဲ့အလွယ်ကူဆုံးနဲ့အထီရောက်ဆုံးနဲ့ရည်ရည်နည်းလေးတစ်ခုရှိပါတယ်အလွယ်ကူဆုံးရောအထီရောက်ဆုံးရောအထီရောက်ဆုံးရောနော်ရည်ရည်နည်းလေးရှိရအဲ့နည်းလေးကတကယ်လဲငွေလာတယ်တကယ်လဲကိုယ့်စီကိုငွေရောက်လာပါတယ်နော်တကယ်ကိုယ့်စီကိုငွေရောက်လာတယ်အဲ့ဒါကဘာလဲဆိုတော့အရန်လွယ်ကူပါတယ်တချို့ဆိုကျွန်တော်ကပတ်ဆံမွေးဦးအရန်လက်ပိတ်နေတယ်ဆိုရင်အဲ့ဒီရည်ရည်လေးလှုပ်ကြည့်ပါလားအလွန်ထူးဆန်းပါလဲလှုပ်ကြည့်ပါအလွန်ထူးဆန်းတယ်နော်အလွန်ထူးဆန်းတယ်တကယ်လဲငွေလာတယ်အလွန်ကိုထူးဆန်းပါတယ်ပေါ့အောက်ပါဘူးလို့တော်တော်များများလေးလိုက်လုပ်ကြတယ်လုပ်တဲ့လူတိုင်းနဲ့အကျိုးထူးပါတယ်အဲ့တော့ဒီနေ့ညမှာကျွန်တော်တို့နော်တချို့ဈေးဆိုင်လေးတွေပြန်ရောင်းနေပြီအလုပ်ကလေးတွေပြန်ဆနေပြီဒါပေမဲ့ကိုယ့်ထဲကငွေလာဖို့လို့အတွက်အရေးကြီးတယ်ပေါ့နော်ငွေလာဖို့လို့အတွက်ငွေလာဖို့လို့အတွက်အရေးကြီးတယ်အရေးကြီးတယ်ဒါကြောင့်မလို့ကျွန်တော်ငွေလာဖို့အစီအစဉ်လေးတစ်ခုလမ်းညွှန်ပေးပါမယ်ပေါ့နော်အဲ့လိုငွေလာဖို့အစီအစဉ်တစ်ခုလမ်းညွှန်ပေးဖို့မှာဂါရာတစ်ခုတော့ဂါရာတစ်ခုတော့ပူဇော်ရတယ်ပေါ့နော်အဲ့ဂါရာတစ်ခုပူဇော်ရတယ်အဲ့ဒါတော့ဘာလဲဆိုတော့ဟိုဟာယသိကြီးဥက္ခဏီရဲ့နော်အရဟံဗဟိအန္တဇဉ်အစကြီးရဲ့ငွေလုံးဆက်ဂါရာကိုးခေါက်ရွာတယ်ကိုးခေါက်ရွာတယ်နော်အရဟံဗဟိအန္တဇဉ်အစကြီးရဲ့ယသိကြီးဥက္ခဏီရဲ့ကောင်ငွေလုံးဆက်ဂါရာကိုးခေါက်ရွတ်ပြီးတော့မင်းနဲ့စောစောမှာမြတ်စွာဘုရားရှင်ကိုရှ िख ိုးကြော့ရတယ်ဆိုလိုချင်တာကအဲ့ဒီကနာရုပ်ပြီးဖျားရှိခိုးရတယ်ပေါ့နော်ဖျားရှိခိုးပြီးတဲ့အခါမှာကျွန်တော်တို့ကအမြပေးဝေပြီးကျေးဇူးထုတယ်ကျေးဇူးထုတယ်အမြပေးဝေပြီးကျေးဇူးထုတယ်အဲ့ကျေးဇူးရဲ့အဲ့ကျေးဇူးမှာအဲ့ကျေးဇူးလေးရှိတယ်အဲ့ကျေးဇူးမှာထုံးတဲ့ငွေလာစီလို့ရေးရတယ်ငွေလာစီကျေးဇူးလေးမှာထုံးတဲ့ငွေလာစီလို့ရေးရတယ်ရေးအဲ့တော့ကျေးဇူးစွာလေကျေးဆိုတာကတင်းနာနံပေါ့စီဆိုတာကစီကားတာကျေးစီကစီเนาะစီစီကားတယ်ကျေးစီဆိုငွေချင်းငွေကိုလည်းပဲတော့ဒီလိုဗျကျွန်တော်အတူချုပ်ပြောရလို့ရှင်လူတွေကငွေလို့ပြောရင်ငွေကြေးကိစ္စလို့ပြောတယ်စကားမှာငွေကြေးကိစ္စအာငွေကြေးကိစ္စတွေအစင်မပြေဖြစ်နေတာဘယ်ရီရီလှုပ်လိုက်တာငွေကြေးကိစ္စအစင်ပြေသွားတယ်အဲ့ငွေရဲ့နောက်မှာကြေးဆိုတာလေးနဲ့တွဲသုံးငွေကြေးကိစ္စပေါ့နော်ငွေကြေးကိစ္စအဲ့လိုတွဲသုံးထားတဲ့စကားဟာဂမ်မီယဆန်တယ်ဂမ်မီယအကြောင်းရှိတယ်အဲ့တော့ဘာမှမခဲရင်ဘူးတချို့ကိစ္စတွေကကျွန်တော်လည်းခဏခဏဒီ live လွှင့်တဲ့အခါမှာလေးပြောပြတယ်အဘမင်းသိန်းကလည်းပြောပြဘူးတယ်အဘမင်းသိန်းကစကားကျွန်တော်အမြင်နဲ့အမှတ်ထားတာဟာတဲ့ဂမ်မီယကိစ္စတွေမှာဘိုင်ရမများကြပါနဲ့ဗျာတဲ့အာဘလို့ကြီးနော်အဲအပြင်းထိုင်ပေါ့နော်လုံးမတော့ဂမ်မီယာမဟုတ်ဘူးလွယ်လွယ်ကူကူလေးလှုပ်ပြီးွားရင်ဗျက်ဆူဖြစ်သွားတာနဲ့ဂမ်မီယာပဲလွယ်လွယ်ကူလေးပဲအဲ့တော့နံပါတ်1ကျွန်တော်ပြောမယ်ငွေကိုဘယ်လိုခေါ်မလဲငွေကြေးစီအောင်လို့လုပ်မယ်အဲ့တော့ဗျာဥပမာဟာလူတွေလာပါကြီးလာပါကြီးဗီရင်မင်းရဲ့သူလာပါကြီးဆိုလူတွေစီးမသွားဘူးလားအဲ့လိုစီးသွားတယ်လို့ပဲကြေးစီဆိုတာငွေကြေးစီတဲ့ဟာကိုယ့်စီမှာငွေစီကားပြောင်းဝင်တယ်အဲ့တော့ဘယ်လိုလုပ်မလဲဆိုတော့အချက်၃ချက်လိုက်နာနံပါတ်၁အချက်ကအမဲသားမစားဘူးအဲ့ရအမဲသားမစားမှစွန်းတယ်အဲ့တော့နံပါတ်၁ချက်ကအမဲသားမစားပါဘူးဖေဟာဥမာပေါ့ကိုကရာသက်ပံမစားတော့ဘူးဆိုတော့မြတ်စွာဘုရားရှင်ကတပည့်တော်ယနေ့မှစ၏အမဲသားနော်မိဘဲ၃ဆောင်ခြင်းကိုရာသက်ပံရှောင်ခြင်းပါမြူသစ္စာဒိဋ္ဌံပြုပါ၏ဖေဟာပေါ့ဒါမှမဟုတ်ကိုကတလအဋ္ဌံမယ်ဆိုရင်တလပေါ့တနှစ်ဒိဋ္ဌံမယ်ဆိုရင်တနှစ်ဒါပေမဲ့အဲ့ကာလအတွင်းတော့အမဲသားမစားဘူးအဲ့လိုမစားရပဲနဲ့သူကမနေကြရင်ဖျားရှိခိုးမယ်။ပုံမှန်တိုင်းဖျားရှိခိုးမယ်။ဩဃာသားတို့၅ပါးတိလိုက်ယူတော့အဲ့လိုဖျားရှိခိုးပြီးသွားရင်ယသိဥက္ခဏီရဲ့ကားတော်ကိုးကောက်28ခေါက်ကျွန်တော်ကတော့28ခေါက်ယွတ်တယ်။ငွေနှဝင်းဖြစ်တယ်ဆိုပြီး28ခေါက်ယွတ်လိုက်တယ်။အဲ့လိုယွတ်ပြီးသွားလို့ရှိရင်ငွေကျေးစီမှာငွေဝင်းလာစေလေးလုံးရေးရတယ်။ငွေဝင်းလာစေထုံးနဲ့ရေးရကျေးစီမှာအဲ့လိုရေးထားတဲ့ကျေးစီကိုခုနထုံးနဲ့ရေးထားကျေးစီကိုထုပြီးတော့
အမြဝေတယ်ပြုသမျှကုသိုလ်အားလုံးเนาะသုံးသတ္တပုံသားတွေအားလုံးထပ်တူထပ်မဲရပါတယ်အမြဝေတယ်ကျေးဇီးကကိုးချက်ခောက်တယ်ဥနဝင်ဖြစ်တယ်ကိုးချက်ခောက်တယ်အတချက်ဒီအားလုံးအများရပါစေပေါ့เนาะကိုးချက်ခောက်ပြီးတော့အဲ့ဒီကျေးဇီးကိုရေလင်မန်းထဲမှာထည့်တာတခြားနဲ့ရောထည့်လို့မရဘူးလင်မန်းထဲမှာထည့်ထားတဲ့ရေတွေကိုအဲ့ဒီထုံးတဲ့ခုနကျေးဇီးလှည့်ထားပြီးတဲ့ကျေးဇီးကိုကျေးဇီးရလဲသွားပြီးအသက်ဝင်အတန်ထွက်သွားပြီးအဲ့မှာလေရေးထားတဲ့စားလေငွေဝင်လာစေလို့လေအမိန့်ပေးထားပြီအဲ့တော့လင်မန်းတွေကရေးတဲ့ကိုထည့်လိုက်ထည့်ပြီးကျေးစီနဲ့အဲ့အလားလေးကိုအဲ့ရေးလေးဆင်းလိုက်ဆင်းပြီးတော့ရင်ကျွန်တော်တို့ရဲ့အိမ်အဝင်ဒါမှမဟုတ်ဆိုင်အဝင်ကိုအဲ့ရေးဖြန့်ထားလိုက်ဖြန့်ထားလိုက်မနေ့ဖန်ပဲဖြစ်ဖြစ်ဗျာဆလုပ်ကြည့်လိုက်အဲ့လိုဖြန့်လိုက်ပြီးဆိုတော့ငွေကကိုယ့်စီကိုဝင်လာဖို့လို့လမ်းဖောက်ကိုရှိတယ်အကြောင်းတစ်ခုနဲ့ဝင်လာလိမ့်မယ်တစ်ခုခုနဲ့ကိုရလာလိမ့်မယ်နောက်ဆုံးပိတ်ကျွန်တော်ကိုကတိကကိုလုံးတဲ့မိတ်ဆွေတယောက်ဆိုရင်ခန့်ကြော်သွားတဲ့မင်းကငွေဝင်လာစီဆိုတဲ့ဟာအဲ့ကျေးစီမှာငွေဝင်လာစီရေးပြီးကျေးစီခောက်ဟုတ်လားကိုကခောက်ပြီးသွားလို့ရှိရင်အဲ့ဒါကိုရေးစိန်ဟုတ်လားအဲ့ရေကိုရှေ့ကိုပက်ဟုတ်လားအဲ့ကြငွေဝင်ရောလားဝင်ပါလေခမရအေးငါလုတ်ကြည့်မယ်ကွာငါလုတ်ကြည့်တယ်ပေါ့နော်ဒါပေမဲ့မင်းငွေမဝင်ဘူးဆိုရင်တော့တဲ့မင်းဘယ်သူမှရှောက်မပြောပါနဲ့ကွာတဲ့လူတွေကိုမင်းကျေးစီလေးခောက်လို့ပတ်စံသာဝင်လာကြီးဆိုခက်ရကြီးရဲ့တဲ့အဲ့ဒါနဲ့ကျွန်တော်တို့လုတ်တယ်ဦးလေးလို့ဦးလေးငွေဝင်မလားလို့မပြောရတော့ဘူးဆိုတော့ကျွန်တော်ဘယ်သူမှမပြောပါဘူးဒါပေမဲ့ဦးလေးငွေဝင်လာခဲ့တယ်ဆိုတော့ကျွန်တော်ဘလို့လေးဝင်လာတယ်ဆိုတော့ပြောသမ်းမှာပြားလို့ပြောပြလိုက်တယ်เนาะအဲ့ဒါအဲ့ဒီတော့အဲသူအဲ့ဒါမဲ့နေလုံးပြီးရင်သွားလဲပြောမယ်ပေါ့ခန့်ကျော်သားမင်းကျေးစီခောက်ရုံနဲ့ငွေမလာပါဘူးกว่าပေါ့เนาะငွေမလာပါဘူးกว่าပေါ့အဲ့လိုပြောတဲ့ခါကျတော့ညနေရောက်တော့အဲ့လိုဟေးအောင်နဲ့ဆရာခန့်ခင်ဗျားနီးရပဲစွမ်းနာလာတိတ်ပဲဆိုင်လာတော့မသိဘူးဟာဘာဖြစ်လို့လို့ကျွန်တော်ကတော့ဦးလေးကငွေမဝင်တော့ဘူးဆိုညနေကျရင်ကျုပ်ပြဿနာရှာမလို့တွတ်ထားတာမဟုတ်ဘူးกว่าလေငါခလေးလေးငါအိမ်ကခလေးလေးကငါနေကြာစီကျွေးတယ်ကွာတခါမှလည်းငါနေကြာစီမစားပါဘူးဒါပေမဲ့အဲ့ဒီငါကသွားပြီးစက်ကောလက်ကောနဲ့သူ့နေကြာစီသွားဖောက်စားတာဟဲ့ကောင်ကြီးနေကြာစီတုံးတဲ့50တန်လေးတွေ့ထပေါက်တယ်ကွာအဲ့လိုငွေရဝင်းလာတယ်ကွာမင်းနီဟုတ်တယ်ပဲပြောရတော့မလို့ဖြစ်နေတယ်ကွာဆိုတော့အတွက်ဒီနေ့ညကျွန်တော်ရဲ့မိတ်ဆွေများအတွက်ကျေးဇီးလေးတစ်လက်ရှိအောင်နဲ့ငွေခေါ်လို့ရတယ်ငွေလောင်လွတ်လို့ရတယ်ဒီလေးကိုကိုဗစ်ကာလကြက်တဲ့နေကြတဲ့အချိန်အကြောင်းတစ်ခုနဲ့ကိုယ့်စီကိုငွေရောက်လာငွေခွာတာကုန်ကြလည်းမမြောက်ဘာကြီးရလည်းမမြောက်အခက်ခဲလည်းမရှိဘူးယုံယုံကြည်ကြည်ကြကြနန်းနာသေးသေးချာချာနဲ့လှုပ်ကြည့်လိုက်ချင်းအားဖြင့်ကဲမိတ်ဆွေတို့ရဲ့အိမ်ထဲကိုနော်ငွေကြီးတွေငွေတွေအပုံလိုက်ပင်လိုက်စီစီကားကားကြီးဝင်လာပါစေလို့တစ္ဆာဒိဋ္ဌံပြုရင်းနဲ့ယနေ့ညချေးစီတလန့်နဲ့ငွေခေါ်တဲ့ဂမ်ဘီယာအစီရင်လေးကိုတဆင်စကားတဆင်နာနဲ့လက်ဆောင်ပါလိုက်ပါလေဗျာအဲ့တော့အဲ့ဒီကားနဲ့ပြန်ဆက်သွားရင်ယသိဥခန်ဒီခေတော့ယသိဥခန်ဒီလက်ထက်တော့လင်မန်းထဲကိုဘုရားရှိခိုးလင်မန်းထဲကိုကျေးစီလေးနှစ်ထည့်နဲ့ခောက်တယ်ပြီးတော့ရင်ဒီအရံဘိအန္တဇင်အစချီတဲ့ဂုံတော်ကားကိုရွတ်တယ်ပြီးရင်ငွေရေပုံလိုက်လာလှူတယ်ဆိုတော့ဆရာဆူဆူကျန်းဆူဆူမှလည်းပါဘူးတယ်အခုဒီနီးကတော့ကျေးစီမှာထုံးလေးနဲ့ရေးရတယ်ငွေဝင်းလာစေစလုံးလေးလုံးရေးရတယ်အဲ့ဒါလေးအရင်ကြိုးရေးထားထုံးလေးနဲ့ဘာဖြစ်လို့ထုံးလေးနဲ့ရေးရလဲဆရာဆော့ပင်နဲ့ရေးလို့မရဘူးလားဘာမရဘူးထုံးနဲ့ပဲရတယ်ထုံးရခံမိရတတ်ရှိတယ်အဲ့ထုံးရခံမိရတတ်ရှိတယ်အဲ့တော့ကျေးစီမှာငွေဝင်လာစေလို့ရေးတာပြီးရင်ဖျားရှိခိုးရှိခိုးပြီးရင်အရံဘိယန္တဇင်အောင်ကိုးကောက်တော့မို့28ခေါက်ရော့ပြီးရင်ပုဂ္ဂိုလ်တတ္တဝါအနန္တငွေဝင်ပါစေကျမ်းမှချမ်းသာပါစေမေတ္တာပို့ပြီးရင်အမြဝေကျေးစီကိုကိုးချက်ခောက်ပြီးရင်ရေနဲ့လင်မန်းထဲမှာထည့်အဲ့ရေကိုရှို့ဖြန့်ကြည့်လိုက်ငွေတွေထူးခြားဝင်လာဆိုတာထွက်ကြပါလိမ့်မယ်နော်